ပြမတကယ်ရှိရဲ့ဒစ္စနီကားရီယာနေရာများမင်္ဂလာပါအထွေထွေပုဒ်တရချန်နယ်လေးရနေကြိုဆိုလိုက်ပါတယ်ဒစ္စနီကားရီဆိုတာနာမည်ကြီးထင်ကြစကားကောင်းနေဖြစ်ပါတယ်ကျွန်တော်ဒီတစ်ခါပြပြပေးမှာကတော့ဒစ္စနီစကားရီယာမှာပါဝင်တဲ့အပြင်မှာလည်းတကယ်ရှိရဲ့နေရာတွေရဲ့အကြောင်းပဲဖြစ်ပါတယ်ချီရွန်ကတ်စတာဆစ်စ်လန်ချီရွန်ရဲတဲ့ကတော့ဒလစ်တမ်မမစ်ဆိုတဲ့ရေသူမာလီကားရဲမှာပါဝင်တ
ကျေးဇူးတင်ပါတယ်